Radio. Hello, hello, me, me, la, ni, de, ba. Tú sabes, me, si, si, ma, ya le, chu, su, ba, le. ยังต้องพนันมาอุตส่าห์ไปแต่จีนเลยไม่ตุยอาจารย์สิโอ้ตุยจีอาลงนี่เต็มมาใส่เต๋อลุเต็มเนี่ยว้าว้าไม่เต๋อไม่เต๋อว้าไม่เต๋อใส่ลุเต็มเนี่ยใส่เต๋อลุเต็มเนี่ยเพื่อเชิญนายมาด้วยยังต้องสุดท้องไปได้บ้างเลยเป็นนารีเป้ใช่ที่นายเฮ้เฮ้เฮ้ดอลลาร์เย่ดอลลาร์เย่She did not reach it, hey, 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 don't let you, don't let you, hey, hey. Salad it up. Salad it up. Hello, chicken yamado, Lisa yamado, medicine you on me, not do a bar away. Yazwen drain on this shizwa, pace a solo nija, pace a solo keja do, do yegong a boundo a, me do shiliaba. The yado simo, naima yoji the loo, a saza yaya, simbi, and ye genja bazi, who suit down the loo, naya wongo, naina te, tambo, joza liaba. Video my emoji, dear Jenny.ตอนที่ซาเลียอูประตูอาบูลาเลยเราไม่ดีบ่เนาะพามารออูน้ำมาน้ำมากบ่าเลยน้ำมากบ่าเลยกบ่าเลยกบ่าเลยอ่ะประตูเลี้ยงสัตว์ตีด่านไหนเนี่ยแต่ผิวเลี้ยงประตูที่ไหนเลยล่ะผิวชีบ่ตัวจมารู้ดูซาบูเม่พ่อด่าเรนเน่บ่เนาะด่าตะชาปีเสส่งลงนี่จ้าเลยตอนนี้ตอนนี้มาแมนเดียแบบมาป่าวเวนี่จ้าตู้เย่กางป่าวอาลงกูအမြဲတူရှိလျက်ပါလို့ပေးပို့လာတယ်ပေါ့နော်ဘသူကမှန်မသိပေးပို့လာတဲ့စာလေးတွေကျွန်မတို့အားရှိရပါတယ်ခွန်အားဖြစ်ပါတယ်ကျေးဇူးလည်းတင်ပါတယ်ကျွန်မတို့အားလုံးလည်းတော်လန်ရဲ့ခရီးကိုအဆုံးထိဆက်ပြီးတော့ရှောက်လန်းကြမှာပါဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်တစ်စားကိုခိုးအားဖက်ပေးပါအောင်ခိုးရေးမျက်လွှာလေးချပြီးတော့ဖက်ဆိုရတယ်ဖက်ဖက်လိုက်မယ်နော်ပေးပို့လာတဲ့စာလေးကတော့အညာဘက်ကတော်လန်ရဲဘော်မောင်လေးပေတဲ့သိတယ်မလားပေထင်တယ်နော်မမကိုချစ်တယ်ဆိုပြီးခဏခဏရေးဆွေးနေတာကိုချင်းစာမိပါလေကောင်းလားလာမမရတကယ်ကောင်းပါတကယ်တော်လန်ရဲ့အာယုံဆိုင်ပါတော်လန်ရဲ့ပြီးမှအပြင်မှာတကယ်တွေ့ပြီးတော့ဆုံးဖြတ်တင်ချင်ပါတယ်တဲ့မြေပြင်ကမောင်လေးမှုအမြဲလေးစားနေရတော့အမှန်ပါပဲတဲ့ဂယုဆိုင်တော့ဆိုပြီးတော့မြေချားရေချားတနေရမမကလည်းပြဖို့ထားဖြစ်ပါတယ်အိုက်စာညင်းလိုက်တာတမျိုးပဲเนาะတော်လန်ရေးကိုပဲအာယုံဆိုင်ပါဆိုတာဒါတမျိုးလေးပဲเนาะစင်ကောင်းပါဘူးမောင်ပီစင်ကောင်းပါဘူး I can feel you bro ဟုတ်တယ်ဒီတန်လေးတော့မကြားတာကြားပြီเนาะအဲ့လိုမျိုးလေးကျွန်တော်တည်းအဲ့လိုထားလေးပဲလားညာဟုတ်တယ်အဲ့တော့ခိုးကအမြဲတမ်းအသေးကွက်နေတယ်လို့ဖြစ်နေကြီးရအောင်ကွဲလာအော့ရှူတာနဲ့လှနေဟောအာဒီစာလေးကတော့အမကိုပေးပို့ထားတဲ့စာလေးဖြစ်ပါတယ်ဒီစာကိုတဲ့မန်းစင်ရဲ့ YRF ကအင်တာဗျူးကိုကြည့်ရင်ရေးလိုက်တာပါတဲ့ဘလောက်ထိနာကျင်နေမလဲဆိုတာလိုက်ခံစားပေးလို့တောင်မှီနိုင်မယ်မထင်ပါဘူးသူတို့စီရင်လိုက်ကြတယ်လို့ကြားတဲ့နေ့ကမပြောတတ်အောင်စိုးနေရတဲ့အထဲကိုရီလည်းပါတာမို့လို့မန်းစင်သားဆိုဘလို့ခံစားနေရမလဲဆိုတာမတွေးတတ်အောင်ပါပဲဒါပေမဲ့အရန်တန်ပါသူမို့လို့အကိုကလည်းဂုံယူနေမှာပါလို့ဖြစ်နိုင်ရင်လူချင်းသာရှိရင်မန်းစင်ကိုဖတ်ထားပေးခြင်းမိတယ်လို့ပြောပြပါတဲ့ဒီ YRF အတွက်ပေါ့နော် YRF က campaign လုပ်တယ် YRF ကရဲဘော်တွေရာလဲဒါကျမတို့အားလုံးအထူးတူပါပဲအဲကိုမောင်ကျော်ရဲ့ရဲဘော်တွေပါအဲ့အတွက်ကျမတို့တွေ့ကြုံခဲ့ရတဲ့အဖြစ်အပျက်ကိုအမှတ်တရပါပေါ့နော်အဲသူတို့သိခြင်းနဲ့ကြားခြင်းနဲ့ပြောပြလို့ရတယ်ပြောပြပေးပါဆိုတော့အဲ့ဟာလေးကိုရိုက်ခဲ့ပါနော်အမေအဲ့ထဲမှာမပြောလိုက်တာကြီးအများကြီးရှိပါသေးတယ်။အဲပြောပြစရာကြံတာကြီးလည်းအများကြီးရှိပါသေးတယ်။ဒါပေမဲ့ဟိုပေါ့နော်။သူတို့ဘယ်လောက်ထိရုံးမာခဲ့လဲဆိုတော့အဖြစ်အပျက်ကိုကျွန်မပြောပြခွင့်ရတဲ့အတွက်ပေါ့နော်။ဒါဟိုအားလုံးလည်းသိရတယ်ပေါ့နော်။ပြီးတော့ဒီလိုမျိုးသူတို့ခံစားရရဲဆိုတော့အကြောင်းလေးတချို့စာပို့လာကြတယ်။အဲကျွန်မ Messenger ကိုလည်းစာပို့လာကြတယ်ပေါ့နော်။
အားလုံးကျမနဲ့ထပ်တူခံစားနေရမယ်လို့အဲထင်ပါတယ်အဲ့အတွက်ပေါ့နော်ကျမဟိုကျေးဇူးတင်ပါတယ်ကျမရဲ့ခံစားချက်ကိုကျမအတိုင်းပဲအဲခံစားနေရတယ်လို့အဲယူဆတဲ့အတွက်အဲပြန်ပြောမယ်နော်အဲ့ဒါအက်ဒစ်လုပ်လိုက်ဒီစာလေးကိုပေးပို့တဲ့အတွက်ကျေးဇူးတင်ပါတယ်ကျမတို့တော်လန်ရေးအဆုံးထိအားလုံးအတူတူသွားကြမယ်တန်ကြာ Hello โอเคကျွန်တော်ဒီတတိယစာကိုကျွန်တော်ဖတ်ပြလိုက်ပါမယ်အာတို့ခွေးပေါက်ဟိုးစားကနေအခုထိတားလာရအတွက်တရက်မှမနာခဲ့တဲ့ခွေးပေါက်လေးဆက်ဆက်တီတုံးကဒီလောက်စိမ့်နေပြီးလုံနိုင်ကြိုင်နိုင်မဲ့လူလို့မထင်ခဲ့မိခဲ့อยู่အမှန်ပါတိရကြတာလေတားလာရအတွက်ဘလောက်ကြိုးစားတဲ့လူလဲစိတ်နဲ့တဲ့သူလဲဆိုတာတိလာလေးလေးမို့လို့ပို၍တိုး၍တဖြည်းဖြည်းလေးစားတန်ဖိုးထားရတဲ့သူလဲထိတ်ဆုံးစိတ်ရင်းမှာရှိနေတာကြုံရင်ကြုံသလိုပြောပြဘူးတာမို့တိနေပြီးသားဖြစ်မှာပါမြေပြင်ကရဲပေါ်မဟုတ်လို့ဆိုပြီးတခါတခါကိုကိုကိုအပြစ်တင်စိတ်ဝင်လာလဲလျှော့ပါမြေပြင်ရဲပေါ်မဟုတ်ပင်မဲ့အရန်အားကိုရတဲ့ထောက်ပို့ရဲပေါ်ကောင်တယောက်ဆိုတာအနီးနားသူတိုင်းအတိမတ်မပြူတဲ့လူရှိပါဘူးတဲ့ခက်ခဲပင်ပန်းလွန်းလို့ဒီကာလာကြီးမှာဘေးနားရောက်လာပေးလို့လဲတကယ်ကျေးဇူးတင်ရပါတယ်ခွေးပေါက်အနားမှာရှိနေလို့တချို့ပြဿနာတွေမှာဖြေရှင်းနိုင်တချို့ပြဿနာတွေမှာဖြေရှင်းနိုင်ခဲ့တာပါမိခင်ရင်းကြလို့တန်ဖိုးထားချစ်ခင်ပေးတဲ့ရင်ပတ်ချင်းခံယူချက်ချင်းလဲတူတဲ့ဝန်ဝိုင်းစီခေါ်သားပြလို့လဲထက်ခါထက်ခါကျေးဇူးတင်ရပါတယ်တားလာရအလုပ်တွေပေါ့စိတ်နဲ့ထားတာသိပေမဲ့ကိုကျမ်းမကြီးကိုလည်းထိခိုက်အောင်တော့မလုပ်ထိခိုက်အောင်တော့မနေပါနဲ့တဲ့အဲမိအတွက်ဘလောက်တန်ဖိုးထားရတဲ့လူအစင်းနဲ့ပါလဲဆိုတော့ပြောပြပြေးတာဖြစ်တာမလို့မိကိုစိတ်ပူရအောင်မလုပ်ပါနဲ့တခခုဆိုပြေးလာလို့လဲမရနဲ့တခခုဆိုဟဲဟဲအေးစေးပါဆိုပြီးဘာမှမဖြစ်တယ်လို့သူများရဲ့ရှေ့မှာနေခြင်းနေပါစိတ်ပင်ပန်းစိတ်ဖီစီဝမ်းနေရတဲ့အချိန်တွေမှာမိမသိအောင်မနေပါနဲ့မိကိုတော့ပေးတည်ပါတဲ့တခါတခါနှစ်ယောက်စလုံးထောက်ပို့တာဝန်နေတခြားကိစ္စတွေနဲ့စိတ်ရှုပ်စိတ်တူပြီးစိတ်အခက်မတင်တာရဲ့ကြောင့်စကားများကြရတာတွေလည်းရှိပေမဲ့အပြန်အလှန်ဂရိပေးထားတယ်လို့ဘယ်သူကမှဘယ်သူကိုထားမသွားကြည့်လေနော်တဲ့ဒီကာလာကြီးမှာတယောက်အတွက်တယောက်ဖေးမရင်ခွန်ခွန်အပါအဝင်ရဲဘော်တွေအတွက်အကောင်းဆုံးကြိုးစားပေးသွားရအောင်တတ်လိုက်ရအတွက်ခွေးပေါက်လှုပ်ချင်တဲ့ကုကျင်တဲ့ကိစ္စတိုင်းကိုလှုပ်ပါနောက်ကနေမီဆပုတ်ပေးဖို့အမြဲအသင့်ရှိနေပါမယ်အားလုံးပြီးတဲ့နေ့ကျရင်လေမိတို့တွေရဲ့စိတ်ကူးရင်ထားကြတဲ့အတိုင်းကယန်းဝစ်ဆောင်စင်တူချက်ဝစ်နေစင်တူနဲ့ခီးရီထွက်ကြမယ်ဘယ်စကန်းကလူတွေစီအရင်သွားလာကြသွားလေကြမလဲဆိုတာကိုတော့ထပ်တိုင်မင်ကြတာပေါ့တဲ့ခွန်ခွန်ရောမိရောကခွေးပေါက်ကိုအများကြီးချစ်တာနော်တဲ့မှအားကောင်းတဲ့ဒီစားလေးကခွေးပေါက်ဆိုရဲဒီပြောမလို့ဒါထောက်ပို့လေးပေါ့နော်ထောက်ပို့ဒီကိုပေးပို့ထားတဲ့ထောက်ပို့တက်သားတရားပို့တက်သားလေးပေါ့ပေးပို့ထားတဲ့စားလေးပဲဖြစ်ပါတယ်အဲ့တော့အဲဒီခွေးပေါက်တီအောင်တယောက်ယောက်ကပေါ့နော်အဲခွေးပေါက်ကိုတည့်ရဲ့တယောက်ယောက်ကမန်ရှင်းခေါ်ပြီးလိုက်ကြပါလို့လဲကျွန်တော်အဲမေတ္တာရက်ခံပါတယ်ကျေးဇူးတင်ပါတယ်စားလေးပေးဖို့ပြီးရတဲ့အတွက်လဲစားလေးချစ်စရာလေးပါနော်ဟုတ်တယ်နောက်တစ်ဆောင်ခိုးအားဖက်ပေးပါနောက်ဖက်လိုက်ပါမယ်ကျောင်းရဲ့၄ထောင်မြောက်စားလေးပါကျောင်းရဲ့၄ထောင်မြောက်စားလေးရဆိုရင်ဖြင့်ပဲလေးတော်မျိုးစားရဲမှာရေးထားတာတော့တော်လိုင်းတခြားရံမုံငွေရှာဖွေသူများနဲ့ထောက်ပို့ရဲဘော်များအင်အားအင်မတန်လေးတော်ပဲကောက်ပါတယ်ဒါကျွန်တော်ခုနပြောခဲ့တိုက်ပါပဲလုပ်ငန်းတစ်ခုကိုအောင်မြင်အောင်လုပ်ဖို့ထက်ရေရှည်တည်တဲ့အောင်လုပ်ဖို့ကပိုပြီးခက်ခဲလို့နားလည်ထားပါတယ်တဲ့လွန်ခဲ့တဲ့အနှစ်20လောက်ကတော်လိုင်းရေးကိုရန်သူပါပါဦးရန်သူပါဖြစ်တယ်တီတူအေးဒီတယုံမန်နေပေါ်လာတေချာပြန်ဖက်တေချာပြန်ဖက်တေချာတေချာပြန်ပါမယ်နင်ကမှတယုံမန်ပေါ်လာလွန်ခဲ့တဲ့အနှစ်20လောက်ကတော်လှန်ရေးကိုပြည်သူညံပုံငွေနဲ့လက်ပတ်ရည်ရည်ကိုထိုးထားခဲ့မှုကြပါလေတဲ့။ဒါအနေနဲ့အတွင်းမှာပဲအဆင်မပြေဖြစ်ခဲ့ကြပြီးတော့တက်နိုင်တဲ့အင်အားလေးတွေပဲအရင်ကရှောက်ခဲ့တဲ့အတိုင်းလုပ်ငန်းခဲ့ကြပါလေတဲ့။ဒီကနေ့မှာတော့ဒိုးအင်အားနဲ့ဒိုးပြည်သူကိုတည်ဆောက်မယ်ဆိုတဲ့အိမ်မက်တွေလက်တွေ့အကောင့်ထဲပေါ်နိုင်တဲ့လမ်းကြောင်းပေါ်ရောက်နေပြီလို့ပြောနိုင်ပါလေတဲ့။အချိန်ထဲမှာပဲကို့နောက်တိတ်ဆိတ်ရောက်လာတဲ့မာလာသာကဘောမရရဲ့တီတိုစိတ်ကစိတ်ဆင်ရေးတွေကသတိရှိရှိနဲ့မြောင်းနေဖို့ပြရမယ်လို့မြင်မိပါလေတဲ့။ဒီကိမှာကိုယ်လုတ်ကိုဘလို့လုံနေစားခါတွေကိုဘုံကျဲနိုင်အောင်ထောက်ဖို့နိုင်တာအောင်ကြီးတပါးဆိုတာကိုတော့ရင်းနိုင်ကြမယ်မဖြစ်ပါတဲ့ဒါညီမတို့ရှင်ကြတော့ဒီစားလေးကဒီထောက်ဖို့ရင်အရေးကြီးတဲ့ကြောင့်မောက်တို့ပြသွားတဲ့စားလေးဖြစ်ပါတယ်တကယ်လည်းဟုတ်ပါရဲ့တော်တော်အခုရလို့ရှိရင်ဒီထောက်ဖို့ရဆိုတာကမှတော်ဒီငွေကြေးတစ်ခုလည်းမဟုတ်ဘူးเนาะကျွန်တော်ပလေးချန်နယ်အများကြီးရဲ့ digital strike တွေနဲ့အများကြီးတော့ထောက်ပံ့လို့ရနေပြီပေါ့เนาะကိုယ်လုတ်လည်းမပြတ်ဘူးဒါမျိုးလေးတွေကိုယ်လုတ်လုံနေတဲ့အချိန်မှလို့ streaming နေနဲ့လည်းဒေါ်လာရုပ်ထောက်ဖို့နေတာမဟုတ်ဒါမျိုးလေးတော့ကြည့်ကြပါလို့ထ
ဟုတ်တယ်နော်မင်းကလောက်လားလောက်ညိုင်းလိုက်တာရှင်ကျွန်တော်ကတော့ကျွန်တော်ကတော့အမှန်တမ်းတော့ရင်ကျတော့ဒီလိုမျိုးအဲ့လိုအချိန်ပြို့ကျတော့ကျွန်တော်နည်းနည်းအဲ့ဒီတော့အရင်ပြင်းတတ်တယ်အဲ့မှကျွန်တော်ကတော့ဒီ PR ကမှာပဲထပ်ဖို့တက်တာလုပ်နေပါတယ်ဟိုးဒါဆိုလားစင်ပေါ့ဒါစင်ဒါစင်တော့မနေ့ကဝင်တယ်နေ့ကဝင်တယ်မနေ့ကဝင်တယ်ဒါစင်ကအဓိကတော့တို့ကတနာ3000ဆိုတာကြာတော့ဟိုကံကြီးပြင်းနေပြေးလို့ရ3000ဆိုတာကြာတော့တက်နိုင်တယ်ကွာကိုတက်နိုင်တယ်ဘက်ကနေပြီးတော့သူကအဲ့လိုကိုဘယ်ဘယ်ဒေတာကိုထောက်ပိုက်နိုင်လဲဖာညာဆိုတာရွေးလို့ရအရှင်းပြပါလေဝင်လာကြပါပီယာကတကယ်ကောင်းပါဘူးဝင်ကြည့်ကြပါထောက်ဖို့ထောက်ဖို့အနေနဲ့လို့ဒါကျွန်တော်တို့လည်းကိုကိုကိုထောက်ဖို့ရလို့ပြောလို့ရတယ်လေဟုတ်တယ်အခုကျွန်တော်တို့စာရေးပါဖတ်ပြရဟုတ်တယ်ကလစ်အနေနဲ့ဆိုရင်တော့ကျွန်တော်ကဗာရေလုတ်ဖြစ်လဲဆိုတော့ဒီသတင်းပေါ့နော်အဓိကအဲ့ application ကိုဒါသဘောကျတယ်အဲ့လိုသတင်းကတော့အမြဲကလစ်ဖြစ်တယ်ပြီးတော့နောက်တစ်ခါကိုဒေတာchannel မှာပေါ့နော်သူကဒီတရက်ကိုအနည်းဆုံးနှစ်ခါနေသုံးခါပေါ့နော်သူအတုပ်တွေတင်တင်ပေးတယ်ကျွန်တော်အနည်းဆုံးတစ်သုံးလောက်တော့မှီအောင်တော့ clip ဖြစ်တယ်အဲ့ဟာလေးကလည်းအဲ့မှာအဲ့ website ထဲဝင်လိုက်ရင်အဲ့ website comment အောက်မှာရေးပြီးထားတဲ့အမြင် ready ပဲဆိုရယ်စာလေးကို comment လေးကိုဖတ်ဖတ်ကြည့်ပြီးနဲ့ပို့ပြီးတော့အားတက်ရတယ်အဲ့အဲ့မှာကိုနဲ့ရွယ်တူလေးတွေ့ရကိုထက်တက်ကြီးရဲ့လူတွေသူတက်နိုင်တော့ရအောင်လုပ်မယ်ဆိုပြီးတော့နော်တချို့ရဲပေါ်ကြီးဆိုရင်သူကတကယ်လက်တွေ့မှာလည်းတိုက်တယ်အိုင်အင်တာနက်ရိုင်းနေရမှာအချိန်တခုပေးပြီးတော့ကလစ်ကြတယ်အဲ့လိုရဲပေါ်နဲ့တွေ့ရဲစကားပြောပြတဲ့အချိန်ကျမှကြာကိုကိုကိုနည်းနည်းရှက်စိတ်ဝင်လာတော့ကိုလည်းငါဒီဒီလောက်တော့လှုပ်တယ်ငါဒီထက်ပို့ပြီးတော့လှုပ်မယ်ဆိုရဲစိတ်လေးနဲ့ပေါ့နော်ပို့ပြီးတော့လည်းကလစ်ဖြစ်တယ်ဆိုတော့ဒီကြည့်နေလူတွေလည်းတကယ်လို့ကလစ်ပို့မိနေအခုဒီဗီဒီယိုကြည့်ပြရတယ်သွားကလစ်လိုက်ပါလို့ကျွန်တော်ကတိုက်တွန်းလိုက်ပါတယ်နောက်ပြီးတော့ထောက်ဖို့လည်းဒီတို့စားဖို့မယ်တို့တခြားပေါ့နော်ပြီးရဟုတ်ပါတယ်တို့မှာလောက်ကြီးကူပေးလို့ရပါတယ်ဟုတ်ကဲ့ဟုတ်ပါတယ်ကျမကတော့ဟိုအခုတလောဆိုရင်တချင်းအများတန်းနားထောင်နေလူဆိုတော့လေတော်လိုင်းဘက်မှာတကယ်ရှိနေတဲ့အမှန်တရားဘက်မှာရှိနေတဲ့ artist တွေရဲ့တချင်းတွေပဲနားထောင်ဖြစ်ပါတယ်ဆိုတော့အခုနောက်ပိုင်းဆိုကျမတို့မှာပေါ့နော်ဒီအိမ်ထဲမှာအတန်လေးတွေမတိတ်ချင်ဘူးအများတန်းဖွင့်ထားခြင်းနဲ့ဆိုရင်ဗရေသပင် YouTube channel မှာသွားပြီးတော့ကျမဖွင့်တယ်ပေါ့နော်အဲ့ဒီမှာဆိုရင်အခုနောက်ပိုင်းဆိုရင်တောင်ရင်သူခုမလိုမျိုးပွဲတွေပေါ့နော်နောက်ပြီးတော့ဒီရဲဘော်တွေဖန်တီးထားတဲ့ဇလန်းတူလေးတွေနောက်စာအုပ်ကလေးဖတ်ထားတာတွေအများကြီးပေါ့နော်တချင်းတွေသွားပြီးတော့ဖွင့်ထားလိုက်တဲ့တောက်လျှောက်ဖွင့်တယ်သူကကလစ်နီးမှာလဲကြော်ညာလိုက် skip လုပ်ပေးရတယ်ပေါ့နော်အဲ့ဒါတခုပဲပေါ့နော်ဆိုတော့ဒါအိုအိမ်မာကိုဖွင့်ထားရင်းနဲ့ကလစ်လက်လုံးဖြစ်တဲ့ဘိုင်းကော့အာတစ်စ်တွေကိုလည်းအလိုလျောက်ပေါ့နော်ဘိုင်းကော့လုတ်ပြီးသားဖြစ်တယ်ပေါ့ဆိုတော့ဒါလည်းထောက်ဖို့ခြင်းတစ်ခုပါပဲစားလိုက်ပါမဟုတ်စားဘယ်ပါစနေစားတော့စားနေအောက်ကနေလေးစားလို့ရအောင်ဒီမှာတွေ့တာကျွန်တော်ရိုက်ကွေးလို့နောက်မှစားအခုကမသိပြောင်းနေတဲ့အတိုင်းပဲစားနေလို့စားလို့မရဘူးကြည့်တယ်လို့ရထားရတဲ့ပုံလို့ဟုတ်တယ်ဟုတ်တယ် sorry အမပဲစားလိုက်မယ်စားနေခါနေခါနေအောင်ဒီနေ့အပိုင်းမှာဒီရေဘူးလေးတွေကအစ်တင်နော်မိုက်တယ်နော်မိုက်လို့ဆရာလေးတဲ့လေးကိုချိုးလိုဂိုလေးကိုပဲချက်ရှိုးလိုက်လိုဂိုလေးကိုရှိုးလိုက်ပါတစ်ချက်ဒါလေးရလည်းမကြခင်မှာကျွန်တော်တို့ဖြန့်ချီတော့မှာဖြစ်လာပါမာတလိုက်တစ်ခုအနေနဲ့ artist shutter နေပြီးပါเนาะအကြိုက်ဝယ်လိုက်ပါဒါပဲဒါပစ္စည်းလေးလည်းရှိအောင်မယ်ထင်တယ်တို့ကိုလည်းမပေးဘူးเนาะရှိနေဝယ်လိုက်ပါရေဘူးပဲအေးရေဘူးတော့မှတော်ရေးတောင်းလို့ပေးလိုက်တာတော့ရေဘူးပဲတော့လိုချင်တဲ့အယောင်မရအောင်เนาะဟုတ်ပါဆိုတော့ရေဘူးကအယောင်ဘယ်နှမျိုးရှိရလဲဘယ်နှမျိုးရှိတော့မသိဘူးလား73ယောင်လို့ပြောတာ73ယောင်အနှစ်ယောင်ပဲရှိတာပဲ73ယောင်နှစ်ယောင်ပဲရှိတာဒီနှစ်ယောင်ပဲရှိတာဘွာလေးရဲ့အနှစ်ယောင်ရဲ့ဒီနှစ်ယောင်ဒီနှစ်ယောင်မရှိပါရဲ့အဲ့တော့ DL ကိုဘာလို့လို့ရလဲဆိုတော့ရေထည့်လို့ရပါတယ်ရေထည့်ပြီးတောက်လို့ရပါတယ်ရေတွေထည့်လို့ရပါတယ်ပြီးတော့ရင်လေးပူပူထည့်ထားရင်သူက24နာရီတိတိအခုခံမခံတော့ကျွန်တော်မသိဘူးပေါ့နော်အဲ့ခံရလို့ပြောပါတယ်ခံတော့ပါမယ်ဒါမဲ့ဒါ FDA အတိမတ်ပြူရေပူပူလေးဘယ်က FDA လဲဘာလဲအတိမတ်ပြူလိုက်တယ်အဲ့ဟောင်းကိုမေးလိုက်တော့ FDA အတိမတ်မပြူတော့ဘူးလားမပြူငါတို့အတိမတ်ပြူထားငါတို့အတိမတ်ပြူအတိမတ်ပြူထားရေပူလေးဖြစ်ပါငါတို့အတိမတ်ပြူဟာတစ်ချက်ဒါရေပူဘလို့ထားမှာကျွန်တော်ကအခုဗားရှင်းအစ်စ်နော်စာအုပ်တွေရောစာရွက်တွေရောလုံးဝအသေးစားချာအပြင်းတို့သူတို့ပြင်းတို့ print ထုတ်တာတည်တည်ချာချာနှာခမ်းကြီးရာလေးနဲ့လုပ်ထားတို့ဂျပန်ပြည်ရောက်တစ်တော့တက္ကသိုလ်က CDM ကျူတာဆရာတူတဲ့ Happy birthday တော်လန်မွေးနေ့ပါ CDM ခရီးမှာပါဝင်ပေးပြီးတော်လန်ရေးမှာအားတက်တရောအမြဲပါဝင်ပေးနေလို့ကျေးဇူးပါတငယ်ချင်းအတွက်အမြဲဂုဏ်ယူရပါတယ်ရောင်နီတွေလာရင်မြမပြည်ကိုအမြန်ဆုံးပြန်လာနိုင်ပါစေအမြဲပျော်ရွှင်တဲ့ဘဝခီးဖြစ်ပါစေမှဇာတိရွာကတငယ်ချင်းတူဦးတဲ့ဆိုတော့ CDM ကျူတာဆရာတူကိုတငယ်ချင်းတူကနေပေးပို့ထားတဲ့စာလေးဖြစ်ပါတယ်။ပြီးတော့သူ့ရဲ့မွေးနေ့အတွက်တော်လန်မွေးနေ့ပါလို့ဆုတောင်းပေးထားတဲ့စာလေးတစ်ခုဖြစ်ပါတယ်။ဂျပန်လိုကျွန်တော်ဆုတောင်းပေးလိုက်မယ်။ဂျပန်လိုထပ်ပြီးတော့ဆုတောင်းပေးပါ။ Happy birthday Destiny. Happy birthday ပါ။ဂျပန်ကိုဆုတောင်းလို့လည်းရတယ်။ဆိုတော့ခိုးအားပဲဆက်ပြီးတော့ဖတ်ပေးလိုက်ပါအောင်နောက်တစ်စောင်။ဖတ်လိုက်ရမလား။နေပူနေလား။မလို့မေးလိုက်တာမျက်နှာတက်တဲ့နေဒီလိုနေရတယ်အရင်ပြောနေတဲ့ပုံပေါ့လေနေကြိတ်ပြီးတော့ဒီနေ့ mask တွေကမိုက်တယ်နော်
ဘယ်သူချောက်တာလဲမသိဘူးလေကျွန်းလည်းပြောတာရမ်းမိုက်ရတော့ဒီနေ့ fashion တွေကလည်းအပြည့်ကြွေးတယ်ဒီလို fashion တွေနဲ့ကြည့်လိုက်ရင်ဘလို့အပိုင်းမျိုးဖြစ်မလဲဆိုတာပိတ်သက်ကြီးခံမှန်းထားကြတော့နော်ခံမှန်းထားကြပါဦး comment မှာလည်းဝင်ရေးလိုက် CGI နဲ့ကျွန်တော် comment box လေးထည့်ပေးတယ်ကျွန်ထားရိုက်တော့မဟုတ်ပါဘူးကျွန်နားထားရိုက်တော့မဟုတ်ကိုဆိုရင်ဒါကျွန်တော်ပို့လာတဲ့စာဟုတ်ပါဘူးတို့ကိုကိုခိုးရေမမအချင်းငတ်တို့ကိုကိုကြီးတို့စုရေမစုကြပါနဲ့လို့ပြောရလဲအာညောင်းလာပြီနော်ပြောတယ်နော်အရာကျွန်တော်မစူတော့ဒီတခါဘောဆိုင်ပဲရှင်ရအစူခံအောင်ပဲနေနေတာကိုဆိုပြီးမှတ်တာ။အို့လို့ထောင်ထောင်ထောင်နေတာခေါင်းသာပြေးခောက်လိုက်ရှင်တော့လေ။အစူမခံအောင်တကားများပြောပါတဲကြွနေပါအိမ်ငိုက်ပါနဲ့တဲ့။ဒီစာဖတ်ပြီးလည်းအမြဲပြောနေကြအခုလို့ပို့ပေးရကျေးဇူးပါမဟုတ်ပဲခြားတစ်ခုပြောင်းပေးပါတဲ့။ဒါပဲ။ဒါပဲ။ပရိသတ်တွေကတောင်းဆိုနေပြီဘယ်လိုလုပ်မလဲ။စာဖတ်ပြီးရင်ပြောရအရင်ကကျွန်တော်အဲ့လိုအမြဲပြောနေကြတာ။မဟုတ်မဟုတ်မပြောပါဘူး။ဒီကားမီဘူးဖြစ်သွား။ကျေးဇူးပါအခုလို့ပို့ပေးတာကိုကျေးဇူးတင်ပါတယ်။မတူတော့ဘူးနော်မတူလားတဲ့ပြောပြလိုက်ပါ။ဒါနော်ဟိုငှက်သုံးကောင်ထဲမှာခိုးကိုအဓိကထားပြီးတော့ပို့တဲ့စာဆိုတော့ဒါဟိုစာပို့ရရင်မင်းတို့မှာအမြင်ဆုံးပေါ့နော်။ဒါpost လဲတင်နေစာလဲဖတ်ပေးရတဲ့စာဈေးအကြီးဆုံးစာပေါ့เนาะဒါခိုးချစ်တဲ့ပြိသက်တွေကနေပြီးတော့ပေးပို့ထားတဲ့စာလေးဆိုခိုးစာပေါ့เนาะခိုးစာမဟုတ်ရိုးရိုးတန်းတန်းမပြောပါနဲ့တခုပြောလိုက်လေရိုးတန်းပြောပါဦးခုနပြောတယ်လေကျေးဇူးပါအခုလိုမစားလေးပေးပို့ပေးရတဲ့ကျေးဇူးများကြီးတင်ပါရင်းနေတဲ့လှုံသားရ2023မှာအခုလိုပို့ပေးလို့ကျေးဇူးပါကျေးဇူးပါ2024မှာကျေးဇူးပါအခုလိုပို့ပေးလို့အသိရလို့အချိန်တော့ပြောင်းပြီးပြောပေးလိုက်မယ်တကယ်ကျေးဇူးပါကျေးဇူးများကြီးတင်ပါရကျွန်တော်ဆို off show ရတယ်အော်ကျမတို့ပိတ်ကနေထွားရပဲမယ်လည်းနည်းနည်းပျော်စိတ်တော့ကြိုက်မဟုတ်လည်းမစားပါဘူးဒီစားကကျွန်တော်ရဲ့ဘယ်လိုပြောကျွန်တော်နှိမ့်ဆက်နေကြလူတွေကိုပေးပို့ထားတဲ့စားပေါ့တို့စားဖို့မယ်ဗီဒီယိုအက်ဒီတာငှက်ကလေးများကိုပေးပို့လာတဲ့စားလေးပဲဖြစ်ပါတယ်တို့စားဖို့မယ်ဗီဒီယိုအက်ဒီတာငှက်ကလေးများတို့တက်ကနီကယ်အဲရာကြောင့်ဒီနေ့ဗီဒီယိုမလာနိုင်ပါဆိုတာလေးကြားကြကြတဲ့ကစားဖို့ကျင်နေတာကြားပါလိမ့်ကြည့်ရဲ့ချင်းဘာကရှုပ်နေလဲတော့မသိတော့ပါဘူးတဲ့behind the scenes မှာအဖြစ်ပေးနေတဲ့ video editor ခက်ကလေးတွေကိုလည်းတတိတရရှိပါတယ်တဲ့။နားရှိရနော်။အစီကြိုင်ထည့်ပေးနေတာဒီပါ။ဒီကနေ့ထည့်ပေးလိုက်နော်။အဲ။အခုတလောတော့ technical error ရှိရလို့သိမကြဘူးနော်။တော်လိုက်တာရှင်။ဘာမှမလာဘူး။ဘာမှမပြောရဘူး။အဲ့တော့ဘယ်ကြားမလဲဟုတ်တယ်မလား။တော်လိုက်တာရှင်တဲ့။ technical error ရှိလည်းရပါလေတဲ့။ဘာမှမဖြစ်ပါဘူးတဲ့။ကိုရီးယားအမြဲစောင့်မျှော်နေတဲ့သူမို့လို့ဟုတ်လို့ပါတဲ့။ငှက်တက်အုံလုံးကျမ်းမာရေးကိုဂရီးဆိုင်ပါဆိုပြီးတော့ Sophie ကနေပြီးတော့